Canal Street อ่ะ Hello Canal Street อ่ะ Malaysia စားတုပ်ဆိုင်ကိုကြောင်းနေပါတယ်ပေါ့နော်ဒါမဟန်တန် New York City မဟန်တန်တရုတ်တန်းမှာရှိတဲ့New York City မဟန်တန်တရုတ်တန်းမှာရှိတဲ့Malaysia စားတုပ်ဆိုင်မှာဒါ Malaysia အစားအစာစားနေပါတယ်ပေါ့နော်ဒါလေးကအရမ်းမိုက်ပါတယ်ဟာလဲဆိုတော့သူကပါညက်ဟိုစားပါလဲ seafood noodle fried rice လို့ခေါ်တယ်ငယ်ချင်းနဲ့လာစားငယ်ချင်းနဲ့ဘုံကဘယ်သူသိလို့မရတော့ဘယ်သူရပြုတ်ထွက်နေတော့ဆိုအမတဝက်ရနေယူနေပေါ့မရတော့အမတို့ကလာပြရမယ်ဆိုတော့ဟုတ်တယ်ဘာရမ်းနေကဲဒါတော့သူကဘာလဲဆိုညက်ခောက်ဆွဲကိုသူကစွိုင်းစောနဲ့ကော်ရည်နဲ့ကြော်ထားတယ်သူကဆိုအမဖွင့်လို့မရဘူးကျမမှာဘယ်သူရှမ်းမရှိတော့ဘူးရှမ်းမအရင်ဖုန်းအချိန်ကြီးမကောင်းတော့ဘူးဘက်ထရီသွင်းလို့မရဘူးကြိုးအသိမရဘူးညက်ခောက်ဆွဲကြော်seafood ပါအချိန်ကြီးပြီတော့အမဒီနေ့ဒီကဟိုမပြတ်ဘူးလို့ညအမတော့တော့မနေ့ကလာလို့ဒီကနေ့လည်းတော့ဝိုင်းနေအမမများရင်တော့ဝိုင်းနေတယ်နော်ပြင်စင်ကြတော့ရမ်းမfried rice မဟုတ် fried noodle လည်းပြောသေးတယ်မမနေ့ကလာလို့ခေါ်ညက်ပြားကိုသူကနည်းနည်းလေးပေါ့နော်စီပူလေးနဲ့ကြော်ပြီးတော့မှဒီ sauce နဲ့ထည့်တာtaste ကတော့မဆက်ဘူးချိုစိမ့်နေအမမေးအောင်မယူမင်းနော်အမပူဝိုင်းလားရမ်းလည်းမချက်ကိုဘာလို့မလုပ်ကြညောချက်ကြီးကအေးဆက်ပြဟာဘူးလုံးပြမှာချက်သွားရင် over cook ဖြစ်သွားမှာဆိုလို့အရန်အချက်လုံးဝိုင်းအသားမဝိုင်းစားလို့မကောင်းမှာဆိုလို့ဟုတ်ပါဘူးဘာလဲအခုပြရမယ်ပေးခဲ့ရသူကရအေးဆက်ဆက်ကြီးရေခဲလေးထည့်တာအေးနေတယ်ပြန်လောက်ခိုင်းလိုက်လေဟုတ်ပြီပြန်လို့လေအမေပူဖို့ပဲကြံကျမဟာတော့အရန်စားကောင်းကောင်းဒီမှာမလေးရှားချက်စိတ်တမင်းစားတာတော့သူကမကောင်းပြောတယ်ကျမဟာတော့အရန်စားကောင်းအိုက်စာနေလို့လားမသိဘူးမနေ့ကဘာမှမစားရသေးလုံးဝမကောင်းချက်သားကြီးမလေးရှားတရုတ်တွေလားမသိဘူးတရုတ်တန်နေကြားနေဘာလို့အချင်းရမ်းကောင်းတာပါသူအချင်းတော့ကောင်းတာပါနော်ကျမတို့ရဲ့ New York City ရဲ့မဟန်တန်ရောက်တရုတ်တန်းပေါ့နော်မဟန်တန်မှာရှိတဲ့တရုတ်တန်းမြို့ထဲမှာရှိတဲ့တောင်းမှာရှိတဲ့တရုတ်တန်းကဲဆက်စားလိုက်အောင်မယ်ဒီလောက်ပဲ record လုပ်လိုက်မယ်